follow the son sharma gang sanga mine so I forgot again from santidu goldor she va jnaw constructor ay chang le la ywa wi di thing gan daw ba lo jnaw distorter ay chang o le la me a lo distorter tho jnaw ma bus soe clock she ye eight class ma ma jnaw wa property x say she ye pima jnaw wa constructor tkou she me hobi okay, naw a lo ba jnaw lo constructor re ya constructor she lo naw tha aung ma le distorter tkou she lo me kyi ma le naw destructor တစ်ခုရှိမယ် constructor နေရာ class ကို invoke လုပ်တာနဲ့အလုပ်လုပ်တယ်အလုပ်လုပ်တယ်လို့မေးစွေကျွန်တော်သင်ပေးခဲ့တယ်။အဲ့လိုပဲကျွန်တော်ဒီ invoke လုပ်တာဆို class ဆာပြီးအလုပ်လုပ်တာနေပေါ့။ class ကိုတစုံတရာတချင်တည်းနေပြီးတော့လမ်းပြီးနှိုးတာနဲ့အလုပ်လုပ်လိမ့်မယ်။အော် destructor ရကကျွန်တော်အဲ့ဒီ class အလုပ်လုပ်လို့ပြီးသွားရင် throw class မှာလုပ်ငန်းစဉ်တွေအများကြီးရှိမှာပါ constructor အလုံးလုံးပဲပြီးရင်ကျွန်တော်တို့အခြား method တွေအလုံးလုံးပဲအဲ property တွေအပြည့်ထုံမှာစသဖြင့်လုပ်ငန်းစဉ်တွေအများကြီးရှိမှာအဲ့ဒီ block တွေလုပ်ငန်းစဉ်တွေများများအဲ့ဒီလုပ်ငန်းစဉ်တွေပြီးဆုံးသွားတဲ့အခါကျရင် class က yeah class အလုပ်ပြီးွားပြီပေါ့အဲ့ပြီးွားတဲ့နောက်ဆုံးပိတ်မှာကျွန်တော်က destructor တွေကအလုပ်လုပ်တယ်နော်ဟုတ်ပြီနော်အဲ့ destructor တွေဆိုတော့ destructor magic method တွေကကျွန်တော်အမျိုးအစားတစ်ခုပဲကျွန်တော် magic method တွေကိုခဏခိုင်းသင်ပေးမယ် အမ် not affecting အား20လောက်ချက်အောင်ရအောင်ပါဘာဂျ်မတ်တရည်နော်အဲ့ဒီထဲမှာကျွန်တော် constructor တော့ destructor တော့ merge matter နေနော်အဲတော့ဒီ display name ကိုပြီးတဲ့ခါじゃရင် underscore နှစ်ခုထည့်ပြီးရောပြီးရားတယ်ကျွန်တော်တို့နော်ပြီးတော့ကျွန်တော် destructor တွေက cut action argument ကျွန်တော်တို့အတူတူ argument ထည့်လို့မြောက်ဘာသာတူကပိတ်ပြီးရောပိတ်ပြီးဆိုတော့ဘာအလုံးမလုံးလို့မရအောင်ဆိုတော့တဘောသူတို့ဟို argument လာမခံအောင်နော်ပြီးတော့ destructor က class လုံးငန်းစီပြီးဆုံးသွားတာနဲ့ဆာမယ်ပြီးရင်အဲディစထရိုင်းဖြစ်သွားမယ်ဒီစထရတာအလုပ်လုပ်ပြီးတာနဲ့ class ကディစထရိုင်းဖြစ်သွား යි ဟုတ်ပြီနော် class လုံးငန်းပြီးဆုံးသွားပြီပေါ့အဲ့တော့ကျွန်တော်တို့လက်တွေလာပြီးディစထရတာတခုဒီစာကြည့်မယ်အဲ့လိုပဲディစထရိုင်းအလုပ်လုပ်ပုံဟိုပြလိုက်ကြည့်မယ်နော်အဲ့တော့ဒီမှာလာပြီးကျွန်တော်က class တစ်ခုဒီစာအောင်မယ် to mama new php class speech class တစ်ခုပဲဒီစာအောင်လာပြီနော် name of job php underscore 11 underscore to distrator လို့ပြောမှတ်ရအောင်ကျွန်တော်ပြီးပြောက်အောင်တို့ကျွန်တော်က distrator လို့ပဲပြောမယ်ဆိုတော့ uh des dr u t r u c t what distrator လို့ပြောလိုက်မလား okay enter check call လိုက်မယ် php class တစ်ခုရပြီ name က11 distrator အဲ့ဒါအခုကျွန်တော်က number တဲ့ဘာမှမလုပ်ခင် function public function ဆိုပြီးတော့ constructor ရှင်ထည့်싸ောက်လိုက်မယ် and as we on as we see what as the you entity constructor and now constructor ကျွန်တော်တို့မှာလာပြီ echo ဆိုပြီးတော့ if constructor and start work ပြန်လုပ်လိုက်မယ်เนาะ start work ပြန်ဒီโอเคโอเคယူပြီးကျွန်တော်တို့ကပြီးမှကျွန်တော်တို့ကအောက်မှာလာပြီးတော့နောက်ထပ်လုပ်ငန်းစဉ်တစ်ခုလောခိုင်းမှာ public function ဆိုပြီးတော့ um loop bit proper loop bit no l o o p b i d loop bit ဆိုရယ် function တစ်ခုရှိမှာဟုတ်ပြီလားအဲ့ဒီ sorry matter တစ်ခုရှိမှာပေါ့ဒီမှာကျောင်း matter လीနော်အဲ့တော့ဒီ loop bit က जाकर 봐လို့မှာတော့ for um for ဆိုပြီးတော့ကျွန်တော်봐လို့မှာ loop bit ပတ်မှာပေါ့ဗျာနော် total size i = 0 i < total size i less than 200000ပြီးတော့ i++ total size i++ ဆိုတော့လုပ်ခဲ့မှာပါ အဒူလောလောတဲ့ခါကျနော်ပါလို့မလဲဆိုတော့ loop ပတ်ပြီးတော့ i = 0 okay သူကတန်ဖိုးအဖြစ်ထုတ်တော့မှာကျွန်တော် keyboard ကရိုက်ရိုက်တော့ရိုက်တယ်ဒါမှမဖြစ်မထွက်အောင်ပြန်နော်ပါတန်ဖိုးအဖြစ်မထွက်လဲကျွန်တော်ဒီဒီတန်ဖိုးလေးကိုပဲဒီမှာလာပြီးတော့ dollar sign dU ပဲကျွန်တော်လာပေါင်းပါဘောနော် dollar sign dU မဟုတ်ဘောမှာကျွန်တော်တန်ဖိုးကုထားတယ်ပြ dollar sign dU ကျွန်တော်0လို့ထားရမယ်ဟုတ်ပြီသူ dollar sign dU 0လို့နေရာရတော့ထားလို့ရအောင်ကျွန်တော်သူ value တက်မှာလာပါဘောနော် फाइव वंड्रिन फाइव वंड्रिन फॉर व थ्री मियाउ डा में ए नॉबाइन ला जो को ब्यान बी रो अ एक्टिवेट ဖြစ်လာเนาะ डी टिपिक မဟုတ်သူอะ एक्टिवेट ပြင်ပြင်လုပ်လိုက်တယ်អត់ டி ប ிக េမဟုတ်တော့ဘူးပဲนะအဲ့တော့라ပြီးကျွန်တော်နံပါတ်1က डॉलर साइन डी ဟုပ ്ല ัสဒစ်ဒေါ်လာ साइन ဒစ်ဒေါ်တီကိုဒီ class မှာရှိရဲ့ဒီ டி object ကို plus equal ဆိုပြီးတော့ डॉलर အယုံပေါင်းထည့်မှာเนาะဟုတ်ကဲ့ အဲတော့ virtual ion ပေါင်းထည့်လိုက်ရတက်ကိုပေါင်းထည့်လိုက်ရအောင်နော်အဲတော့ default <laughs> ion ပေါင်းထည့်တော့တန်ဖိုးများရအောင်နော်ပြီးမှကျွန်တော်တို့ကနောက်ဆုံး data constructor ဆာပြီးအလုပ်လုပ်မယ်ပြီးရင်ဒီ method တွေအလုပ်လုပ်မယ်ပေါ့နော်အဲ့ဒါပြီးသွားရင်ကျွန်တော် class <laughs> ကအလုပ်လုပ်လို့ပြီးသွားပြီအဲကျမှကျွန်တော် public function ဆိုပြီးတော့ DES <laughs> DRU DES DRU CT destruct ကိုထည့်ဆောင်မယ်ဒီ destructor method မှာတော့ကျွန်တော်ကဘာပဲလုပ်လို့လဲဆိုတော့ R ကို IM DES DRU CT ဟော destructor လို့ပြောပြီးတော့ um class cnl class woki walk extend လာပါလာမြေနော် class walk ရဒီ one တန်းโอเคအဲ့တော့ကျွန်တော်တို့ဘာလုပ်ရုံနေမလဲဆိုတော့ဒီ class ကို involve လုပ်လိုက်မယ်ဒီ class ကို involve လုပ်တာနဲ့အလိုလျောက် constructor အလိုလုပ်မယ်ပြီးရင်ကျွန်တော်က involve မလုပ်ဘဲနဲ့ object ပဲထိဆောင်လိုက်မယ်နော်ဒီ class object တိဆောက်တာနဲ့ဒီ constructor အလုံးလုံးပဲပြီးရင်ကျွန်တော်က lubic ကိုခေါ်မယ်တန်မှုပေါင်ခိုင်းမယ်ပြီးတော့မှကျွန်တော်တို့က class လုံငန်းနေပြီပြီးပြီဆိုရင်ဒီ destructor ကိုကျွန်တော်ခေါ်ကြရလို့ပဲနဲ့ duplicate ကိုအလုံးလုံးလေးမယ်အဲ့တော့စရမယ်ကျွန်တော်ကဒီ class ရဲ့ name ကို u မှလာပဲ dollar sign obj ဆိုပြီးတော့ new ဆိုပြီး class ကို object class ရဲ့ object ကိုတိဆောက်လိုက်မယ် object ကိုတိဆောက်တာနဲ့ကျွန်တော်တို့ရဲ့ holy constructor အလိုเดียวအလုံးလုံးလို့ပြီနော် i am constructor and start work hen ဆိုတော့ကျွန်တော် w o a p i n g สตาร์ทโอเคเนาะ S D A e R T S D E R T โอเคเนาะเออดาคอนสตรัคเตอร์အလောလိုပြဲခြင်းမှာလဲဒီ class ကို invoke လုပ်လိုက်တာနဲ့ class ကို instance object ထိဆောက်လိုက်တာနဲ့เนาะပြီးမှကျွန်တော်ဟော်ရီမတ်တက်လေးအလောလိုခိုင်းမဲ့အချိန်နည်းနည်းကြာအောင်ပြီးမှ sleep function တော့ရှိရဲအလောလိုတိမ်မိုင်းလို့ကျွန်တော်မသုံးတော့အောင်เนาะ ပြန်ကြအောင်ပါ loopin လုပ်ပြီးသွားတာနဲ့ပြီးပြီပေါ့ကျွန်တော်တို့ကလုပ်ငန်းစဉ်ဒါမဲ့ဒီဒီလုပ်ငန်းစဉ်သူ loop ထက်လုပ်ငန်းစဉ်ပြီးတော့ ਆ နဲ့အလူလျောက်တို့က hey destructor ကိုလမ်းခေါ်ပြီးတော့ class b စုံကြောင်းပြလိုက်မယ် okay เนาะနောက်ထပ်ကျွန်တော်ဆမ်းမယ်ဆိုတော့ index.php ရနေပြီးတော့ကျွန်တော်ရဲ့ class 11ကို chapter 3မှာဘူး events မဟုတ်ဘူးကကျွန်တော်က INT ရဲ့ inter ရေးရမှာ chapter 2ရေးရမှာပါလဲတော့ php underscore 11ဆိုတော့ destructor ကိုလာပြီးရန်ထားမယ်နော် အဲ့တော့ဒီကောင်နေပြီးတော့အလိုလျောက်ကျွန်တော်ဒီပဲ class ကိုခေါ်ပေးလိုက်မယ် involve လုပ်ပြီးအလိုလုပ်လိုက်မယ်အဲ့တော့ let's စချင်းပြီဆိုတော့ကျွန်တော် server ကို run ထားဖို့လုပ်တယ်ကျွန်တော် server မရမ်းရသေးဘူး x what I'm server run နေပြီးတော့ကျွန်တော် server ဝင်ပြီဆိုရင်လာပြီးတော့ um Chrome browser ဖွင့်လိုက်ပြီးရင်ကျွန်တော်ဒီမှာ php.pn လို့ပြောလိုက်မယ် um php php.pn လာအဲ့ကောင် i man constructor um i am mdstrata laungan the pison wa da chaung constrara alou lou de bi ma dstrata alou lou de na ti ta aw lo so naw ma library click kan na bi me hobi na eh da ma live refresh lou lai me so i am constrara er. i am start walking i am mdstrata the class war is done me so yoe ti ya lo jo la bi the class also done and and t value x so bi yo t value value v a n u di value x ဆိုပြီးတော့အပေါ်ကကျွန်တော်ရဲ့ design text မှာအဲ့တော့လာဆိုင် text ဆိုပြီးတော့ဒီ value လေးဖြည့်ထုတ်ပေးလိုက်တာเนาะ okay while error refresh ပြန်လို့ဒီမှာ i man constructor and know, constructor, worker, star work ပြီးရင်ကျွန်တော် i man destructor class work start l di value x blah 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 ဟုတ်เนาะပမာဏတော့ပြပြပြကျွန်တော် loop ပတ်လို့ရရအဖြစ်ပေါ့เนาะအဲ့တအားမြန်သွားတော့ပဲဆိုရသေးတော့မတည်တာဟုတ်ဗောဒါပေမဲ့ database ပောက်တာမှာတော့ကျွန်တော်ကဘာလုပ်လိုက်တာလဲ ဒီမှာ लाई कंस्ट्रक्टर က कंस्ट्रक्ट လုပ်တယ်ပြီးရင်ကျွန်တော်က डिस्ट्रक्टर डिस्ट्रक्ट လုပ်တယ်လीเนาะโอเคအဲ့ कंस्ट्रक्टर လောကျွန်တော်ခေါ်ဆရာမလို့ဘူး class ဆာပြီးအလုပ်လုပ်တာနဲ့ခေါ်လိုက်မြဲပြီးရင်ကျွန်တော်က डिस्ट्रक्टर ကိုလည်းခေါ်ဆရာမလို့ဘူး class အလုပ်ပန်းစင်နေအားလုံးပြဆုံးွားတာနဲ့ डिस्ट्रक्टर ကိုအလိုလျောက် invoke လုပ်ခြင်းခံရအောင်ခိုင်ရလိုက်မြဲเนาะကျွန်တော်ကဘာလုပ်အောင်နည်းလဲဒီမှာ class object လေးကိုတိဆောက်တိဆောက်ပြီးတော့ကျွန်တော်ကတိဆောက်လိုက်တာနဲ့အလိုလျောက် कंस्ट्रक्टर အလုပ်လုပ်ပြီလीเนาะပြီးမှကျွန်တော်ကအလုပ်လုပ်စေခြင်းနဲ့ဒီ ဒီကနေပေါင်းထည့်တာကိုထုတ်ခိုင်းလိုက်တယ်ထုတ်ခိုင်းလိုက်ပြီးပြီးသွားပြီဆို class လုပ်ငန်းတွေပြီးပြီပြီးပြီဆိုရင်အလုပ်လျောက် destructor အလုပ်လုပ်တယ်နော်အဲ့တော့ဒီမှာကျွန်တော်ဂျားထဲမှာ label အဖြစ်ထုတ်ပြမယ်ဒီမှာ r code ဆိုပြီးတော့ loopin ပြပြီးသွားရင်ကျွန်တော်တို့က d value x ဆိုပြီး key ထုတ်ပြအောင်မယ် d v in value x ဆိုပြီးတော့အဲ့မှာ concatenate ခံပြီးတော့ dollar dollar sign dx chema the object d လို့ပြောလိုက်မယ်နော်အဲ့ဒါဆိုကျွန်တော်ဒီအောင်မှာအဖြစ်ထုတ်စရာတော့မလိုတော့ဒါမှထုတ်လိုက်ပါမယ်နော်ဒီမှာ d value x ဆိုပြီးတော့ ကိုဝိတီတအောင်လို့ library clever camera ပါနော်အဲ့တော့ကျွန်တော်တည်တည်နေတဲ့အတ္တကာ constructor နဲ့ destructor ကကျွန်တော်တို့ခေါ်ဆောင်ရအောင်လို့သူ့လို့လို့လောက်လို့တယ် constructor class ဆာတာနဲ့လို့လို့တယ်ပြီးတော့ကျွန်တော်တို့မှာလုပ်ငန်းစဉ်တွေလုပ်တယ်ဒီမှာပေါင်းတဲ့လုပ်ငန်းစဉ်တွေပြီးတော့အပြေထုပ်တယ်ပြီးကြမှကျွန်တော်တို့ destructor အလိုလျောက်ထားအလိုလို့တယ်နော်အဲ့တော့ constructor destructor constructor class ဆာနဲ့လို့လို့မယ် destructor class လုပ်ငန်းစဉ် clock ဆေးလုပ်ငန်းစဉ်အားလုံးပြီးဆုံးသွားတဲ့အလိုလို့မယ် Jesus မျှတဲ့မှာ14 core 170 core.org ပါ